ဒီဗီဒီယိုမှာကျွန်တော်ကမိုက်ခရိုဖုန်းတွေဘယ်လိုအသုံးဝင်လဲဆိုတာနဲ့ပြီးရင်ဘယ်လိုအသုံးပြရမလဲဆိုတာလေးတွေကိုမျှဝေသွားပေးမှာအဲ့တော့음ပထမဆုံးအနေနဲ့ကျွန်တော်တို့သိထားမှာဒီမိုက်ရဲ့ pick up button တွေပေါ့ pick up button မှာ pick up button ၄မျိုးရှိတယ်အဲ့ကောင်က omni ရယ်ပြီးရင် cardio ရယ် hyper cardio ရယ်ပြီးရင် figure ရရှိတယ်အဲ့ဒါဆိုချက် pick up button ၄ခုရှိတယ်ကျွန်တော်တို့ဘယ်မိုက်ကိုပဲသုံးသုံးဒီဒီ pick up button ၄မျိုးတွေထဲမှာပဲတို့ရှိနေတယ်ဘယ်ဟိုက ไมค์ปอมูติบี้ดิปิกอัพボタンนี่ใชีได้ป่ะอะแล้วประมงซุงอเนเนี่ยโอมีเนียหูตู้แหอตันซ้วยได้ปုံสันนี้โอปုံสันนี้ตัวไดเรคชั่นเตะนี่บ่มะรู้อะเราจรพวกหูประเสดเนี่ยไม่เตะเลยจรพวกยาได้ยาละกะตุญีได้ยาละกะยาได้เลยมั้ยอะไรโหเบเนียก็ไปเปียวๆปอดิอตันวินเลยมั้ยดิไมค์หูอะแล้วครูหูลูรีอมายีฮาร์โมนีโซรารุ being group ซောင်းဆိုတာတို့ဘားလို့ဆိုလို့ရှိရင်ဒီကောင့်ကို pick up button ကို omni ချိန်ထားပေးလိုက်ပြီးတော့လူတွေအများကြီးဝိုင်းဆိုလို့ရတယ်အဲ့တော့ဘာလို့အတန်ပို့ပြီးကျင်ရတယ်ဆိုတာမျိုးမရှိတော့ဘူးအကုန်လုံးညီညူညီမတို့ဆွဲပြေးလိမ့်မယ်အဲ့တော့ direction ဟိုဘလူးကတည့်နေလို့အရလို့မရှိဘူးသူကအဲ့အဲ့နားတစ်ဝိုက်360ပေါ့360 degree ပုံစံအဲ့360 degree တွေကဟာတွေအားလုံးသူဆွဲပြေးမယ်အဲ့တော့ voice ဆိုပါဘယ်ဖြစ်ဖြစ်ပြီးရင်ရုပ်ရှင်มาဆိုလို့ရှိရင်ရုပ်ရှင်နဲ့အင်တာဗျူးတွေဆိုလို့ရှိရင် ဟို啊 लेवेलिया မိုက်တွေရှိတယ်ဒီအိုမီအာဒီအိုမီနီပစ်ကက်ဘတန်နဲ့ကော်လာမှာကော်လာမှာချိတ်တဲ့ဟာလေးတွေရှိတယ်အဲ့ကောင်တွေဆိုလို့ရှိရင်ဟိုဗစက်နှစ်ဒါရိုက်ရှင်းတဲ့ပြီးဖမ်းရတာမဟုတ်သူကကော်လာမှာချိတ်ရတဲ့မိုက်လေးတွေဖြစ်တဲ့ကြောင်းဒီကောင်တွေရဲ့ပစ်ကက်ဘတန်ဟာအိုမီနီပဲအဲ့တော့ဟိုတခြားမိုက်လေးတွေဆိုရင်အမှအရင်ကတော့ရိုးရှင်းမှတုံးဘူးတဲ့ဟာလေးတွေရှိတယ်အာကန်ထရီမန်လို့ວ່າရောရှိတယ်ကန်ထရီမန်လို့ວ່າရောဆိုလို့ရှိရင်လည်းသူတို့ဟာအိုမီနီမိုက်ဟိုသူကပစ်ကက်ဘတန်အိုမီနီဖြစ်တဲ့ကြောင်းသူက အိုးဇဘင်းလေးကိုရော့ထည့်ထားတာပဲဖြစ်ဖြစ်ဒီရင်ဘတ်ဟိုအတွင်တဲ့ကော်လာထဲကိုထည့်ပြီးဖြောက်ထင်တာပဲဖြစ်ဖြစ်ဟာကျွန်တော်တို့ပါစတဲ့မတဲလေဒီ pick up button ကဆွဲပြီးလိမ့်မယ်အဲ့တော့ဟိုဟို dynamic mic ဆိုရင်တော့မှသူကကိုယ်နစား mic ကအရတာမျိုးရနိုင်တယ်မဟုတ်အိုကေအဲ့ဒါရော omni pick up button ပါနောက်ထာ carryo yi ကသူကအတဲပုံပုံစံလေးသူက direction တက်ဖို့လိုတယ်သူကဟိုအစိုးရဆိုလို့ရှိရင်လေဒီ mic ကရှစ်တက်တဲ့မှာစုမရမယ်အဲ့လိုမှမဟုတ်ခနဲ့ အာအစူရောရဲ့ပဇက်နဲ့မိုက်ကလည်းနည်းနည်းစောင်းနေတာလို့ direction စောင်းနေတာလို့ပါဆိုတော့ရှင်အတန်ပြောင်းသွားလိမ့်မယ်အဲ့တော့သူ့ဝဲဆွဲတဲ့ပုံစံနဲ့မတူဘူးသူက carryo ရေးတာသူအရှိ့ကိုပိုဆွဲတယ်အဲ့တော့နောက်ကိုတော့ဒီကောင်ကလုံးဝမဆွဲလုံးဝမဆွဲဘူးတောင်ပြောလို့ရတယ်ဟိုဒီမိုက်ကအရှိ့ direction တည့်တည့်တန်းမှပဲဒီအောင်လုံးမယ်သူနဲ့တဲ့ပြီးတော့သင်းဆိုတာမျိုးစကားပြောတာမျိုးတွေနဲ့အတန်ဖမ်းတာမျိုးတွေလုတ်ပေးရလိမ့်မယ်နောက်ထပ်က hyper carryo ရေးရလဲခုနကလို carryo ရေးနေ เนเนะลีပဲກွာລະບໍဒီກ່ອນນອກກະນେເນະລີປູຊွှဲတာပဲຊິໄດ້ຫຼັງສုံးຕຄຸဟာဟိုາ figure figure ကໂຕອိတ်ປုံຊັ້ນ pattern ໂຕປုံລင်းນେລະໄລໄດ້ເອີ້ລະဟိုາ mike ຊິນେນောင်ເນໂຕຫຍິດູຫຍິມະຊွှဲໄປມາອ້າຍເອີ້ລະဟိုဘေးຫັ້ນນີ້ປョດາຮູ້ປາຮູ້ສະລຸຊິຫຍင်ແລໂຕຫຊွှဲໄປມາບໍ່ຕ້ອງຜູ້ເບເອີ້ລະဟိုຊິຕຽກຊິລູຕຽກນອກລູຕຽກບໍຊິຕຽກນອກຕຽກປョດແລຊື່ງອ່າປູອະສင်ປຽດແລ figure eight pola pattern နဲ့ဖန်းလို့ရရတယ်အဲ့တော့လူနှစ်ယောက်စကားပြောလို့ရရှင်လူနှစ်ယောက်အလယ်မှာထားရို့ရတယ်အဲ့တော့ကျွန်တော်တို့ဒီအတန်ဖန်းတဲ့မိုက်တွေမှာဒီ pick up pattern ချိလို့ရတဲ့ဟာလေးတွေပါတယ်ဥပမာ road mic ဆိုလို့ရှိရင်လည်းဒီမှာ၃ခုပါတယ်တကယ်အရေးကြီးတဲ့၃ခုပေါ့အဲ့လိုဟိုဒီမှာအပေါ်မှာ figure eight ပုံပါတယ်ဟိုရှစ်တယောက်နောက်တယောက်ပေါ့အလယ်မှာထားတဲ့ပုံစံပေါ့ဟိုရှစ်နဲ့9နဲ့ကိုဆွဲပြိမဲ့ pick up pattern တစ်ခုပါတယ်ပြီးလို့ရှိရင်ဟိုတကယ် vocal main vocal ဆိုဖို့အတွက်လဲ carry over pattern ပါတယ်ပြီးလို့ရှိရင် Omni နဲ့ပါတယ် group နဲ့ harmony တွေအလိုအလူတွေအများကြီးသုံးဖို့အတွက်လေ Omni pick up button လည်းပါတယ်အဲ့တော့ဟိုကိုကြိုက်တဲ့ button လေးတွေချင်းပြီးတော့ဒီမှာဖမ်းလို့ရတယ်ဟုတ်ပြီဒါကြောင့်ဟိုတကယ်အချုတ်ကတော့ polar button ၄ခုရှိရပေါ့ Omni ရယ်ပြင် Omni ဆိုတာကတော့ mic ကဘယ်နေရဘယ်ဖြစ်ဖြစ်တူညီတဲ့ရလဒ်ကိုရဖို့အတွက် Omni နဲ့ဖမ်းလို့ရမှာပြီးလို့ရှိရင် career ရှိတယ် main pocket ဆိုလို့ရမှာပေါ့ပြင်အဲတဲ့ပုံစံလေးနဲ့သူ့ပုံက being hyper carry ရွေးဆိုလို့ရင်လဲသူနဲ့တိတ်မကွာဘူးကနာ carry နဲ့အဲတော့ figure ရယ်ဆိုလို့ရင်လဲရှင်းတရောင်းနောက်တရောင်းအတွက်ဒီကောင်အလုပို့ပြီးတော့ကောင်းကောင်းအလုလုနိုင်မဟုတ်အဲတော့ now tag ကကျွန်တော် mic တွေအချောင်းကိုပြောပြမှာလဲသူကမတူညီတဲ့ mic တွေနဲ့မတူညီတဲ့အသံဝင်ပုံတွေပေါ့တိုင်နေမစ်ရှိတယ်ကွန်ထရာဆာရှိတယ်ပြီးရင် ray bomb mic တွေရှိတယ်အဓိကကွာခြားတာကတော့သူ diaphragm တွေပဲကွာလဲအထည်သေးမှာရှိတယ် ကျောင်းတို့အပံအပံတုံတဲ့အတိုင်းလိုက်တုံပေးတဲ့ဒိုင်အာဖရမ်အပြားလေးရှိတယ်အဲအပြားလေးတွေရဲ့ပုံစံပဲကွာပါတာရှိတယ်အဲ့တော့ပထမဦးဆုံးကဒိုင်နမစ်မိုက်အကြောင်းပြောပါမယ်ဒိုင်နမစ်မိုက်ကအဲအနည်းဆုံးမှာရှိတဲ့အပံဝင်ဆွဲပြေးနိုင်တယ်အဲ့တော့ဇကာပြောရင်တို့အပံတချင်းဆိုတာလို့ဆိုရင်ဒီမိုက်နဲ့ကတ်ဆိုတာမျိုးရှိတယ်အဲသူကအဝေးကြီးအပံတွေကိုဆွဲပြေးမှာမဟုတ်ဘူးသူရဲ့ဒီ area တခုတည်းမှာပဲသူကအလုပ်လုပ်မှာဒီဒိုင်နမစ်မိုက်ရဲ့ပက်တန်လေးတွေတော်တော်များများကရီဝေးပက်တန်တွေများတယ်ဘာလို့လဲဆိုလို့ရှိရင်ဒီ ပချင်းဆိုဘူးနဲ့တခြားအလိုတွန်နေပင်းစနဲမိုက်တွေအလိုမျိုးဒရမ်မှာဖန်တဲ့ဟာလေးဓာိုက်နမစ်ဒိုင်မန်ဒိုင်နမစ်မိုက်တွေဖြစ်တဲ့ကြောင်းသူက career ရေးကပူများတယ်အခုဒီမှာមានရတဲ့မိုက်ကဒါ Shure SM58 သူကတော့ကဘာကျော်မိုက်ပဲအဲ့တော့ဒီအောင် live show တွေအတွက်ဆိုအများကြီးအသုံးဝင်နိုင်တယ်ပြီးလို့ရှိရင်ကျွန်တော်ခုနကအနည်းဆုံး level တွေပဲကျွန်တော်တို့ဖမ်းမယ်ခုနက feedback တွေပြန်မလာအောင်ဖမ်းမယ်ဆိုလို့ရှိရင်တော့သူကပို့ပြီးအစင်ပြင်ဟုတ်ပြီအခုဒီကတော့ဒီ dynamic mic တွေရာ diaphragm ပေါ့ diaphragm ကျ <laughs> ွန်တော်တို့ရဲ့အပြင်ကနေကျွန်တော်တို့ဖမ်းယူတဲ့အသံတွေဒီကျွန်တော်တို့ရဲ့ဒီ frequency ချိန်နှုန်းတွေအတိုင်းသူက light တုံလဲဒီအပြားလေးရအပေါ်မှာရှိတယ်အဲ့အပြားလေးရဒီအပြင်ကဝင်လာတဲ့ acoustic sound in ကိုပေါ့ electric sound in ပြပြောင်းချိန်ပြသွားတယ် comment လုပ်ပြသွားတယ်အဲ့တော့ဒီ electric sound in ကနေပဲကျွန်တော်တို့ draw တဲ့ရာနေပြီးတော့ပြန်မှတ်ယူတယ်ဒါမှမဟုတ်လဲကျွန်တော်တို့ speaker ကနေပြန်ကြားရတယ်အဲ့ speaker ကထွက်လာဆိုလို့ရှိရင်လဲဒါဟိုဟို electric sound in နေပြီးတော့ acoustic sound in နေလဲပြန်ကြားရတယ်ပေါ့ speaker ကနေပြန်ထွက်တော့ acoustic ပြန်ထုတ်ပြီးတယ် အဲ့တော့ကျွန်တော်တို့ဒီအခုဟိုပြန်ထုတ်ပေးတဲ့ဒီ speaker ရဲ့အပြားတုံနေဆိုတာဒီ tire friendly အတိုင်းပဲပြန်တုံလာပါအဲ့တော့ကျွန်တော်တို့ဖမ်းနေတဲ့ဒီ draw တွေတွေရက wave တွေတုံနေဆိုတာလေဒီ tire friendly လှုပ်တဲ့အတိုင်းသူကရေးသွားပြည်တာပါဒီကောင်းလေးကအဲ့ဒီ draw ထဲမှာရေးအကုတ်တွေရေးပြေးတဲ့ဟာဆိုလို့ရှိရင်လည်းဟုတ်တယ်ဒီကနေတုံတဲ့အတိုင်းနေကျွန်တော်တို့ draw ထဲမှာပြန်ရေးယူပြီးအော်ပြန်မှတ်ယူတယ်ပေါ့ပြင်ဒီဘေးမှမြင်ရတဲ့ frequency response ကဒီ dynamic mic ရဲ့ frequency response မှာသူကတော့ အိုမိတ်ကေမေဟိုက်ကေဟိုက်ကေကိုပိုပြီးစပုတ်လုပ်ပေးတယ်။အဲအကြောင်းကျွန်တော်အအတန်ဖမ်းမယ်ဆိုလို့ရှိရင်ဒီ live show ပေါ်ကပဲဖြည်းဖြည်း acoustic guitar ဖမ်းလို့ရမယ်ပြီးရင် snare drum လေးတွေဖမ်းလို့ရမယ်ပြီးလို့ရှိရင်ဒီ dynamic mic ဖြစ်တဲ့နေရာကြောင့်ဒီ tom တွေလည်းအဆင်ပြေတယ်။ tom 1 mic ကိုကညွန် tom 2ရဲ့အတန်မဝင်အောင်ဆိုပြီးတော့ဒီ dynamic mic တွေတုံးပြီးဖမ်းလို့ရတယ်။နောက်ထပ်က rebon microphone တွေကြတော့သူကကြတော့အနည်းဆက်ဆုံးကဒီ dynamic ไมค์ဒီလိုပဲဒါပေမဲ့အထည်ရဲ့ဒိုင်ယာဖရမ်ကျတော့သူကျတော့ဖေချိုးပုံစံအဲဒီအထည်အလူမီနီယံအပြားလေးဖြစ်သွားပြီသူကျတော့မတူတော့ဘူးဗောဒါပေမဲ့ဒီကောင်ကပိုပြီးနှုတယ်ဟိုဒါနမစ်မိုက်တွေတက်ပိုပြီးတော့လည်းဟိုဆွဲအားပိုရှိတာဗောပိုကောင်းတယ်ဗောသူ့ရဲ့ဒီ frequency response က low or low mid core mid mid high core high core အကုန်လုံးဒီကောင်ပိုပြီးတော့ spot လောက်နေနိုင်တယ်ဒါနမစ်ဟိုကနားဒါနမစ်မိုက်တွေတက်ဆိုင်ပြီးရင်ဒီအထည်တွေရဒီဖေချိုးလို့မျိုးဒီအလူမီနီယံဒိုင်ယာဖရမ်အပြားလေးရအရင်နှုတဲ့အတွက်ကြောင့် ကျွန်တော်ဟိုတိတ်ပြီးတော့အကြမ်းမခံနိုင်ဘူးပေါ့ဥမာကျွန်တော်တို့ဖမ်းမယ်ဆိုလို့ရှိရင်ဥမာ kitran လို့ပြောလို့ဆိုလို့ရှိရင် kitran လို့ပြောလို့မှဖမ်းမယ်ဆိုလို့ရှိရင်အရင်အန်နေများ why ပါလို့ဆိုအထက်က kitran ကအတီးလေးမဟုတ်အားရှိတဲ့ဂျမ်းအပြင်းနာလို့ပြောလို့ဆိုလို့ရှိရင်အထက်တွေကအပြားလေးပျက်စီးလွယ်တယ်ပေါ့အထက်တွေကဒီ diaphragm ကပျက်စီးလွယ်တယ်။အဲဒါကြောင့်မလို့ဒီ raven might တွေဆိုလို့ရှိရင်ဒီ simple တွေဖမ်းလို့အဆင်ပြေမယ် base ပြင် pno ပြင်ဟို acoustic guitar လေးတွေဖမ်းလို့အဆင်ပြေမယ် နောက်ထပ်ကတော့ဒီ string တို့ baro တွေဆိုရင်လည်းပို့ပြီးအဆင့်ပြင်နိုင်တယ်။အခုကတော့ဒါဟို Konica microphone ပေါ့ Konica mic တွေကကျတော့ဒါလူတိုင်းတော်တော်များများမဟုတ်ရှိတယ်။ဒါကတော့ဒါ Konica mic ရဲ့ diaphragm ပါ။ polar pattern တွေအစုံပါတယ်ပြီးလို့ရှိရင်တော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 ်စုံအောင်ပါတယ်ပြီးလို့ရှိရင်သူ့မှာဟို diaphragm နှစ်မျိုးပြောင်းရှိတယ်နှစ်မျိုးရှိတယ်ဆိုတော့ဟို ကွန်ဆာမိုက်မှာအဲလို small diaphragm ရှိရဲပြီးရင် large diaphragm diaphragm အသေးနဲ့ diaphragm အကြီးအဲလိုပြန်ခွဲထားပေးပေါ့ diaphragm အသေးကျတော့ဟိုဟိုအာ low low frequency ဖန်နိုင်အောင်နေတယ်ပေါ့ဟိုလို diaphragm အကြီးနဲ့ဟာကျတော့သူ့ရဲ့ frequency response ကအကုန်လုံးအကုန်လုံးကညင်နေအောင်သူဖန်နိုင်တယ် low low mid က mid high ကအလုံးအကောင်ဆုံးသူဖန်ပေးနိုင်တယ်ပြင်ကွန်ဆာမိုက်တွေအတွက်က power power ပေးရတယ်48ဗို့ပေါ့ ဒီတိုင်းမရဘူးဟိုကောင်းလည်းလိုမရဘူး तू อ่ะปูပြီးတော့สวยอ่ะปูပြီးปิ๊นเลย pre amp ပဲဖြစ်ๆကျွန်တော်တို့ဟိုတွေ့ต้มแม้เมซ่ามาပဲဖြစ်ๆဒီกล่อง48ปูผ่นไปได้เอ่อ48ปูผ่นไม่ทาวสูเลยนี่คนส่าไมค์တွေอ่ะลงอ่ะอึดๆมาหมดป่าวพี่อ่ะเจอတော့ปูပြီးတော့ frequency response อ่ะโลว์ไมค์ไฮอะลงโอ้ตัวตีชาพั้นกันในตัวจังหวะดีกล่องสูเลย crash ดิพี่อย่าง drain overhead ดิร้อง room ပဲဖြစ်ဖြစ်တမလို့လဲ pno acoustic guitar တွေ vocal တွေပြင် electric guitar နဲ့အဲ့လို guitar m နေပြင် string section တွေသူအများကြီးကိုသူဖမ်းယူနိုင်တယ် condenser mic မှာဟုတ်ပြီအဲ့တော့သူရဲ့ဒီအချက်ကတော့ဒီ dynamic mic ဆိုလို့ရှိရင်လဲကျွန်တော်တို့လိုအပ်တဲ့အတန်တွေကိုမယူကျွန်တော်တို့လိုတဲ့အတန်ပဲအနည်းဆုံးအတန်ပဲလိုချင်တယ်ဆိုလို့ရှိရင်လဲ dynamic mic တွေသုံးလို့ရတယ်ပြင်လဲ ribbon mic တွေလည်းဒီတိုင်းပဲ dynamic mic ထက်တော့နည်းနည်းပိုကောင်းမှာပေါ့ condenser mic တွေဆိုလို့ရှိရင်လဲ ဟုတ်ကျွန်တော်ပတ်ဝန်းကျင်မှာကြားရတဲ့အသံတွေအားလုံးကိုကျွန်တော်စာမိုက်ကဆွဲနိုင်တယ်အဲတော့ကိုလိုတဲ့နေမှာလိုအပ်သလိုကော့ကူ pick up button လေးချိန်မယ်ပြီးရင်ကိုကြိုက်တဲ့မိုက်တွေတုံးမယ်ကိုကောဘယ်လိုမျိုးအဆင်ပြေနိုင်မလဲဆိုတာတွေကိုကောတွက်ပြီးတော့ဖန်တိုင်းမျိုးညွှန်လိုက်ပါလိမ့်လို့ Okay ဒီဗီဒီယိုကဒါအသုံးဝင်တယ်ဆိုလို့ရှိရင်တော့ share သွားပေးဖို့တောင်းဆိုချင်ပါတယ်ပြီးရင် like ဒီအဲ like လို့တွားပေးလို့ရတယ်ပြီးလို့ရှိရင်ကျွန်ဒီနောက်ထပ်ဗီဒီယိုအစ်တတွေအတွက် Facebook page ကို အော်ဒီ YouTube channel ကိုဗော subscribe လုပ်သွားဖို့ပြောချင်ပါတယ်အားလုံးဆင်ပြားပါစေဘိုင်ဘိုင်